ဒီတယောက်ကိုပဲချစ်ချင်တယ်ဒီတယောက်ကိုပဲလည်းအဲ့ထက်ချင်တယ်ဆိုတော့အဲ့လိုပဲအဲ့လာပြပြပို့စောင်းတဲ့တူတိုင်းထားမယ်ဆိုတော့အစပဲပြေဘူးအဲ့ဒါကြောင့်လေဒါကဒါချစ်သူဆိုတော့ခဏလေးမှချစ်သူဖြစ်လို့ရတယ်ဒါပေမဲ့ဟိုပြက်လိုက်ဆက်လိုက်သူကိုယ်တိုင်းပဲအစပဲပြေဘူးအဲ့ဒါကြောင့်လေဒါထားတယ်ဆိုတော့ဟိုကိုယ်ပဲဟိုဒါကိုယ်တော့လည်းဘာမှအကျိုးမရှိဘူးအဲ့ဟိုနောက်တစ